Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shin စံချိန်တင်မိုးသေးထန်ခဲ့ပြီးမြေကြီးတွေမြင့်တက်ခဲ့တဲ့မြမပြည်မြောက်ပိုင်းကဝန်းတို့ဆယ်တဲ့စီးဝင်ခဲ့တဲ့မိုးရေဟာအလုံးရင်းနဲ့စီးဝင်ခဲ့တယ်လို့ကမ်ဘလူထက်ကဝန်းတို့ဆယ်အောင်မင်းမြင့်ဆယ်ကလည်းတောင်ကြချောင်းလက်တပောင်60ကျော်စီးဝင်တာမို့ရေရှမ်းရာကနေဇူလိုင်16ရက်နေ့မှာရေတိုက်စားခဲ့ပါတော့တယ်။အထက်ဝန်းတို့ဆယ်ရေဟာမူးမြစ်ကနေတဖန်းစိတ်ဆယ်တဲ့စီးဝင်ပြီးတဖန်းစိတ်ကနေကင်းတက်ဆယ်တဲ့ထက်ဝင်လာတာမို့အထက်ပိုင်းကမိုးရေတွေဟာစကိုင်းတိုင်းနဲ့ကကင်းတက်ဆယ်တဲ့ဝင်ရောက်စုပေါင်းတာဖြစ်တယ်လို့ကမ်ဘလူဒေတာကန်တယောက်ကဆိုပါတယ်။တမန်ကျိုးပေါ်မှာဆိုလို့ကင်းတက်ဆယ်အောက်ကြီးရွာပေါင်းများစွာကထောင်နဲ့ချီတဲ့ဒေတာကန်တွေဟာကင်းတက်ဆယ်ထက်ကမြင်းခွာတောင်နဲ့နီးစရာတောင်တွေမှာဇူလိုင်21ရက်နေ့ကစပြီးကိုလူယုံပြေကရေပီးဒုက္ခတွေတွေဖြစ်လာခဲ့ပါတယ်။တို့ကနေပြီးတော့မှဒီစီးဆင်းလာတဲ့ရေကဒီအခုတဖန်းလေးဆယ်တဲ့ကိုရောက်တာလေ။တဖန်းလေးထဲဆယ်တဲ့ကိုရောက်တဲ့ခါကျတော့တဖန်းလေးဆယ်ကလည်းရေလွတ်ပေးထားပဲ12ပေါက်ကနေပြီးတော့မှအဲ့ရေကလည်းကျွန်တော်တို့ဟိုပါပေါ့ဒီကင်းတက်ထဲကိုပဲစီးဆင်းတာပေါ့အခုကမျိုးတစ်ခါမှမကြုံဘူးပေါ့ဟိုတုန်းကတော့မိုးရေရှာနာလောက်တော့ရှိတာပေါ့ရောက်ရှိခဲ့တဲ့အချိန်အားစပြီးတော့မှဒီတစ်ချိန်ပဲကြုံဘူးသေးတယ်တဖန်းစိတ်ဆယ်ဟာမူးမြစ်ကိုပိတ်ဆို့ပြီးတိဆောက်ထားတာမို့ဇူလိုင်22ရက်နေ့မှာတော့စိုးရိမ်ရေမှတ်ကိုကျော်လွန်လာတာကြောင့်12ပေါက်ရေလွှဲတကားကနေရေတွေဖွင့်ချလိုက်ပါတော့တယ်အရင်ဆက်ရှိနှစ်ကျော်ကဒီလိုအဖြစ်မျိုးကြုံမှုတာကြောင့်ရေတွေဝင်လာရင်ပြေးစရာနေရာမရှိလို့တကားမကျိုးခင်ထွက်ပြေးခဲ့ရတယ်လို့သကုံးရွာကဒေသခံတယောက်ကပြောပါတယ်။လွန်ခဲ့တဲ့ဆက်ရှိနှစ်လောက်အချိန်လုံးကတော့ကျွန်တော်တို့တခါကြုံခဲ့ရပါတယ်။မတော်လို့ရေများများလာရင်ဆဲကျိုးကြရင်ဆိုရင်ကျွန်တော်တို့အသက်အန္တရာယ်ကြီးစိုးရင်ရတယ်။အဲ့တော့ကျွန်တော်တို့ပြေးပေါက်ကလည်းမရှိဘူးဒီကင်းတက်နေရာလေးကတည်းကရေတော့လောလောဆယ်ပဲကျွန်တော်တို့ကအခုကကင်းတက်နားရပါပဲ။လာပြီးတော့ရေရတယ်မြမပြည်မြောက်ပိုင်းနဲ့ရေကြီးတာကြောင့်လူပေါင်း3နဲ့ချီပြီးရေဘေးတံခံနေရတယ်လို့သတင်းတစ်ပတ်အတွင်းမှာပဲလူအနည်းဆုံး20တေဆုံးခဲ့ပါတယ်။မင်းမြင့်ဆယ်နဲ့ဝန်းတူဆယ်ဟာတဖန်းဆယ်ကင်းတက်ဆယ်တွေကနေကာဘိုးဆယ်တွေစီးဝင်တာကြောင့်ရေတွေကိုကြိုတင်ဖောက်ချခဲ့ပေမဲ့ရေပြင်ဧရိယာတိတ်ကြီးမှလွန်တာမို့အေရာဝတီမြစ်ထဲမစီးဝင်ခင်မူးကြောင်ကန်နဘေးနဲ့ရွှေဘိုရေဦးတဝိုက်မှာရေတွေဖုံးလန့်သွားခဲ့တာဖြစ်ပါတယ်။မူးစဝါနောက်ကျမှစိုးရိမ်ခဲ့ပြီးစဘာကိုချောက်ကျဲပက်ခဲ့ရပြီးမှမကြုံစဘူးမိုးရေတွေကြောင့်ဘလို့ပြန်လဲပြိုးထောင်ဆိုက်ပြိုးရမယ်ဆိုတာထက်ကင်းတက်ဆယ်လေးပေါက်ရေလွဲတကအချိန်မီမဖွင့်ချနိုင်လို့တာတမန်ကိုစိုးရိမ်နေတယ်လို့ကိုလင်းအောင်ကဆိုပါတယ်ဘလို့ဆိုရင်တော့သူတို့ရဲ့အနေထားကဒီရေကြောပေါ်မှာရှိတဲ့ထောင်ထားတဲ့ရေတကားတွေကိုသူတို့ဆယ်ပြောင်းဌာနအတိုင်းမှာထုတ်ချထားခြင်းမရှိသေးတဲ့အတွက်အဲ့ဒါပို့ပြီးတော့အန္တရာယ်များတာအခုကျတော့ဒါသူတို့ဘက်ကလေးပေါက်ကလည်းမဖွင့်နိုင်ကိုရေကြောဘွားတကားတွေကလည်းလှဲ့မဖြစ်ဆိုတော့ရေတုတွေကတက်စိုးရင်ပြီးတော့လူတို့ကဒီကိုအထက်ညွန်ကြချက်အရာတို့တို့မနေ့က9နာရီခွဲ10နာရီတိုင်းဒီနေ့ချိန်ထိပါပဲလာရောက်ပြီးတော့ဒါဘယ်လိုပြောမလဲတိတ်ဆောင်နေရတာပေါ့ကမ်လူထက်ကုထောင်ဖို့ချက်တင်စရရွာတွေဟာစိုးရင်ဘွေရရေလွှမ်းခံခဲ့ရလို့စားနေရိတ်ခါရီ2ရက်ကြာပြက်လက်ခဲ့ပါတယ်မြကြီးနာသွားယထာလမ်းမိုက်နဲ့တံတားတွေကလည်းရေတိုက်စားခံရလို့မူညင်မူကောင်ကတာမြို့တွေရေတက်လာပြီးကားလန့်တွေပါရေမြုပ်ခဲ့ပါတယ်ဇူလိုင်19ကစပြီးမှော်တော်ကြီးကြီးရွာကတိကုံစရည်အနိုင်မိုင်းကရွာတွေကိုကယ်ဆယ်ရေးရိတ်ခါတွေပို့ပေးနေရတဲ့မျက်စိနာပရိုက်တာတင်ကကိုကျော်စွာထွန်းကရမ်းမာကြီးကိစ္စအတွက်ဌာနဆိုင်ရာတွေမရှိလို့ပရိုက်တာအတင်းတွေကပဲကူညီပေးနေရတယ်လို့ဆိုပါတယ်19ရက်နေ့20ရက်နေ့ရတော့ပေါ့နော်မှော်တော်ကြီးရွာနဲ့အရွာတိကုံကြီးရွာပေါ့နော်ဒီနောက်ဘက်ခြမ်းတွေပြတ်လာတဲ့ချိန်မှာအဲ့ဒီမှာသူတို့အဓိကလိုတာရေလိုပြောတဲ့အချိန်မှာကျွန်တော်ရေကိုအရင်ဆုံးပေးတယ်ပေါ့ဒီမှာအဓိကလိုရတာတော့ကျွန်တော်ကျမ်းမာရေးကျမ်းမာရေးဌာနတယောက်မှလာဘူးအဲ့ကြောင့်မို့အဲ့ကျမ်းမာရေးဌာနတော့သက်ဆိုင်ရာအဖွဲ့အစည်းတွေအာလာရောက်ချင်းဘာမှမရှိဘူးပဲဒီမှာစီရေးတယောက်ပဲရှိတယ်ကျွန်တော်အမြင်ပြောရရင်ဒါဆိုပရိဒါဒါအတင်းနေရပဲနော်ဘူးမှုကူကြီးရဲ့အတင်းနေအဲ့အတင်းနေရပဲလှုပ်ရှားနေတယ်အဲ့သက်ဆိုင်ရာလူကြီးတွေကလာရောက်ကြည့်တော့မှပြန်သွားတဲ့ပုံစံမျိုးရယ်တိတ်တဘာမှမကြောက်ဘူးပေါ့ရအောင်